အိုက်ယက်စစ်သွေးကြောအုပ်စုနဲ့ဆက်ဆက်လျက်ရှိတဲ့အိမက်သတင်းဌာနကဖလော်ရီဒါပြည်နယ်အော်လန်ဒိုမြို့လိင်တူချစ်သူများနိုင်ကလပ်မှာအနည်းဆုံးလူပေါင်း50သေဆုံးခဲ့တဲ့တနက်ပစ်ခတ်မှုကိုအိုက်ယက်စစ်သွေးကြောအုပ်စုကလုံဆောင်ခဲ့တယ်လို့ဇွန်လ12ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။တနက်ပစ်ခတ်မှုဟာအော်လန်ဒိုမြို့နိုင်ကလပ်ရှိလိင်တူချစ်သူများကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ခြ
ောက်အမေရိကန်သမိုင်းမှာအသေးအပြောက်အများဆုံးအဆုံးရောက်တိုက်ခိုက်မှုတစ်ခုဖြစ်လာတယ်လို့သိရပါတယ်ရှင်။